မင်္ဂလာပါခင်ဗျာ။ Barmy Store Movie Channel ကနေပြန်လည်ကြိုဆိုလိုက်ပါတယ်။ဒီကနေ့မှာလည်းထုံးစံတိုင်းရုပ်ရှင်ကားကောင်းလေးတကားကိုတင်ဆက်ပေးသွားဖို့အတွက်ရွေးချယ်ထားပါတယ်ခင်ဗျာ။နောက်ထပ်ဇာတ်ကားကောင်းများစွာကိုလည်းအဆက်မပြတ်တင်ဆက်ပေးနေမှာမလို့ Channel လေးကို Subscribe လေးနှိပ်သွားကြဖို့မမေ့ပါနဲ့ခင်ဗျာ။ကျွန်တော်ကတော့စီစဉ်တင်ဆက်သူအန့်ခင်မူပဲဖြစ်ပါတယ်ခင်ဗျာ။ရွာလေးတွေမှာကယ်လီယန်လို့အမည်ရတဲ့ရွာလူကြီးတူးရှိပြီးတော့သူ့ရဲ့ခေါင်းဆောင်ကောင်းပီတာမှုနဲ့ရိုင်းပင်းကူညီတက်မှုတို့ကြောင့်လူတိုင်းကလေးစားကြပါတယ်။ဒါပင်ကိုဒူးစိုက်တမားနဲ့လက်မယုံလူမိုက်တွေကလည်းသူ့ရဲ့တိုက်ရိုက်ခိုက်ကိုကြောက်ကြပါတယ်။ကာလီယန်အုပ်ချုပ်မှုအောက်မှာနေရတာဟာအလွန်ပဲလုံခြုံပြီးတော့အေးချမ်းသာစွာရှိကြတဲ့အတွက်လူတကြီးကသူ့ကိုဖျားရဲတမန်တော်လားအလွန်အားကိုးယုံကြည်ကြရတာပါ။တရက်မှာတော့ကာလီယန်ဟာအလွန်အရေးကြီးတဲ့ကိစ္စတစ်ခုနဲ့ယထာဘူတာကိုသွားဖို့ပြင်နေစမှာပဲသူ့ရဲ့ညာလယုံတပည့်ဖြစ်သူကရဲဌာနကိုအရင်သွားပြီးတော့လက်မှတ်ထိုးပေးပါလို့ပြောပါတယ်။ဒီချိန်မှာရဲစခန်းမှာလည်းပြဿနာတက်နေတာပါ။အကြောင်းကဒူလိုင်လို့အမည်ရတဲ့ရွာလူကြီးတူးကလည်းရဲစခန်းကိုရောက်နေပြီးတော့သူ့ရဲ့အာနာနဲ့ဖိအားပေးပြီးသူ့ရဲ့တပည့်တွေကိုအချုပ်ခန်းထဲကနေလွတ်ခိုင်းနေလိုပါ။ကယ်လီယန်ရောက်လာတဲ့ခါမှာတော့သူ့လက်မှတ်ထိုးရမယ့်စာအုပ်ကိုဒူလိုင်းကင်ထားတာကိုတွေ့လိုက်ပြီးကယ်လီယန်တောင်းတော့လည်းမပေးခဲ့ပါဘူး။သူလဲအလင်းလိုနေပေမဲ့ပြဿနာမဖြစ်ချင်တာကြောင့်ဒူလိုင်းရဲ့ကိစ္စပြီးဆုံးတဲ့အထိထိုင်ဆောင်နေဖို့အတွက်ဆုံးဖြတ်လိုက်ပါလေ။ဒါပေမဲ့ဒူလိုင်းကရဲတွေကိုပုတ်ခတ်ပြောဆိုလိုက်တိုင်းကယ်လီယန်ကကြားကနေပြီးဝင်ဝင်ပြောနေတာကြောင့်နောက်ဆုံးမှသီးမခံနိုင်တော့ပဲဒူလိုင်းကသူ့တပည့်တွေကိုပညာပေးဖို့အချက်ပြလိုက်ပါလေ။ဒါမဲ့ကယ်လီယန်ကပဲဒူလိုင်ရဲ့လူတွေကိုရုပ်ပြက်စင်းပြက်ဖြစ်အောင်ပညာပြန်ပြခဲ့တာပါ။အဲဒီနောက်မှာတော့စာအုပ်မှာလက်မှတ်ထိုးနေတဲ့ဒူလိုင်ကိုပါမထီတထီပြောဆိုနေပါသေးတယ်။ဒူလိုင်သူ့ကိုဘာမှပြန်မပြောရသေးခင်မှာပဲခက်ချမ်းချမ်းစကားလုံးနေနဲ့ဆုံးမစကားတွေကိုခက်မမိုက်စတိုင်နဲ့ပြောပြီးတော့ပြန်လာခဲ့ပါတယ်။ဒူလိုင်ကတော့သူ့အာနာပြနေတဲ့ရဲတွေရဲ့ရှေ့မှာမျက်နာပြက်ပြီးတော့အညိုတကြည့်နဲ့ပဲကြံရစ်ခဲ့ရပါတော့တယ်။ကယ်လီယန်နဲ့သူ့ရဲ့တပည့်တို့ဟာယထာဘူတာကိုရောက်တာနဲ့လူတွေအားလုံးကိုစားတောက်ဖွေးရီလိုက်လံဝေငှပေးနေတာကိုတွေ့ကြရပါတယ်။ကယ်လီယန်ကဒီလိုလူကြီးပေးနေရတဲ့အကြောင်းကတော့အဲ့ဒီယထာနဲ့တူသူ့ရဲ့အချစ်အရဆုံးညီမလေးဖြစ်တဲ့တန်ကာဟာကြောင်းပြီးလို့အဲ့ယထာကြီးနဲ့ပြန်လာခဲ့လို့ပါတန်ကာအခုဆိုရင်တော့ကြောင်းပြီးသွားခဲ့ဖြစ်တာကြောင့်သူ့ရဲ့မိသားစုနဲ့တူတူအမြဲနေနိုင်တော့မှာဖြစ်ပြီးဒါကဝမ်းသာဆုံးဖြစ်နေတာကကယ်လီယန်ပဲဖြစ်ပါလေသူဟာညီမဖြစ်သူမွေးစဉ်အချိန်ကလေးကမိခင်ဖြစ်သူရဲ့မှားကြားချက်တိုင်းဂီယူတဆိုင်ကျွေးမွေးစောင့်ရှောက်ခဲ့တာဖြစ်ပြီးတော့ညီမလေးမွေးပြီးလို့မှတိတ်မကြခင်မှာပဲမိခင်ကတော့ဆုံးပါသွားခဲ့ရပါတယ်အဲ့ဒီချိန်တုန်းကကယ်လီယန်ကလည်းခလေးပဲရှိသေးတယ်ဆိုပေမဲ့တကယ်အကိုကြီးပီတာစွာနဲ့ညီမလေးကိုစောင့်ရှောက်ထားတာပါ။သူညီမအတွက်ဆိုရင်အရာရာအနစ်နာခံပြီးတော့သူ့အသက်ကိုပေးနိုင်တဲ့အထိချစ်တတ်တာပါ။အကိုကြီးတယောက်လိုသာမကမိဘနေရာကတွင်တင်ဆုံးမတတ်သေးလို့တခါတရံမှလည်းညီမဖြစ်သူရဲ့တငယ်ချင်းတယောက်လိုနေပြီးတော့ရီကာမောကာနဲ့ရင်းနှီးနှီးပေါင်းသင်းတတ်သေးတာပါ။တရက်မှဒူလိုင်ဟာရှေ့နေမှလေးပထမပိုင်းကိုငှားပြီးတော့မြေကွက်စာချုပ်တွေရှင်းလင်းနေပါလေ။သိမကြခင်မှာပဲကယ်လီယန်ရောက်လာပြီးတော့အဖိုးတကူကိုပါခေါ်လာကဒူလိုင်ကအဆိုပါဖိုးရဲ့မြေကွက်ကိုလိန်လှယ်ပြီးတော့တင်းယူလိုက်တယ်လို့လာပြောပါလေ။ဒူလိုင်ကလည်းအဖိုးကိုကိုယ်တိုင်လက်မှတ်ရေးထိုးထားတဲ့စာချုပ်ရှိနေရကြောင်းသူ့ဘက်ကဘာမှမမှားဘူးလို့ပြောနေကြတာပါ။ကယ်လီယန်ကတော့အဲ့မြေကွက်ဟာအဖိုးနဲ့သူ့ဇနီးတို့အတွက်အရေးပါတာကြောင်းအဖိုးကရောင်းခဲ့တာမဟုတ်ပဲဒူလိုင်ကသာလှည့်ပြပြီးတော့လက်မှတ်ထိုးခိုင်းခဲ့တာလို့ပြောပြန်ပါလေ။ဒီလိုနဲ့တရားဝန်ကိုရောက်လာတဲ့ခါမှာတော့ပထမပိုင်းကသူ့ရဲ့အမှုတွေဖြစ်တဲ့ဒူလိုင်ဘက်ကမလိုက်ပဲအဖိုးဘက်ကလိုက်ပေးခဲ့တာကြောင့်မြေကွက်ကိုပြန်ရသွားခဲ့ပါလေ။အဲဒီခါမှာတော့ပထမရဲ့ဖြောင်းမတ်တဲ့စိတ်ထားနဲ့လှပတဲ့ရုပ်ရည်ရဲ့လိုက်ဖက်မှုဟာကယ်လီယန်ရဲ့ရင်ပတ်ထဲအထိတိုးဝင်သွားခဲ့ပါလို့လေ။သူဟာပထမပိုင်းနောက်ကိုအရေးလိုလိုက်နေပြီးတော့လိုအပ်တဲ့အချိန်တိုင်းမှာဂီယူဒဆိုင်နဲ့အနားမှာရှိနေတတ်ပါလေ။ကြာလာတဲ့ခါမှာကယ်လီယန်ရဲ့အကျဉ်းသားတွေအောက်မှာပထမပိုင်းလည်းအေးပျော်သွားခဲ့ရပြီးသူတို့နှစ်ဦးချစ်သူအဖြစ်ကိုရောက်ရှိခဲ့ကြပါလေ။တကယ်မှာတော့ကယ်လီယန်ဟာသူ့ညီမရဲ့မွေးနေ့ကိုကြီးကျယ်ခမ်းနားစွာနဲ့ကျင်းပခဲ့ပါလေ။ရွာရဲ့နေစဉ်ပွဲတော်တစ်ခုလားစီကားတိုက်မြိုက်စွာကျင်းပခဲ့ပြီးတော့လူတွေများစွာတက်ရောက်ကမွေးနေ့ဆုမွန်ကောင်းတွေတောင်းပေးကြပါတယ်။မွေးနေ့ပွဲတက်ရောက်သူတွေကိုလည်းအစားအသောက်ကောင်းတွေပြင်ဆင်ထားပြီးတော့စိတ်ကြိုက်ကြွေးမွေးခဲ့ပြီးအဲ့ဒီမွေးနေ့မှာပဲကယ်လီယန်ကသူ့ညီမအတွက်ကျင်းပကျင်းပရှာပေးဖို့စကားဆပြောခဲ့ပါတယ်။ကယ်လီယန်လိုလူနဲ့အမျိုးတော်ချင်းသူတွေကလည်းသူတို့ရဲ့သားတွေနဲ့သဘောတူပေးဖို့စကားကမ်းလှမ်းခဲ့ပေမဲ့ကယ်လီယန်ကတော့လက်မခံခဲ့ပါဘူး။အကြောင်းကတော့အဲ့ဒီလူတွေကနိုင်ငံခြားမှာအလုပ်လုပ်နေကြတာကြောင့်ဖြစ်ပြီးသူကညီမဖြစ်သူအိမ်အောင်ပြုပြင်အောင်သူ့ရဲ့အဝေးမှာမထားနိုင်ဘူးလို့ဆိုပါတယ်။သိမကြခင်မှာပဲရွာသားတူရောက်လာပြီးတော့ညီမဖြစ်သူရဲ့ဆန္ဒကိုလည်းမေးကြည့်တင်တယ်လို့ပြောပါတယ်။နောက်ထပ်တစ်ယောက်ကလည်းအကိုကြီးဖြစ်တဲ့သူကစီစဉ်ပေးရင်ရပါတယ်လို့ဆိုပြန်ပါတယ်။ကယ်လီယန်ကလည်းညီမဖြစ်သူကိုအရန်ချစ်တာကြောင့်သူ့ညီမရဲ့ဆန္ဒကိုမေးခဲ့ပေမဲ့တန်ကာကလည်းသူ့ရဲ့အကိုသူ့ဘော်ဘလောက်ချစ်တယ်ဆိုတာကိုနားလေတာကြောင့်ကယ်လီယန်စီစဉ်သလိုပဲနာခံပါမယ်လို့ပြန်ပြောခဲ့ပါတယ်။အဲဒီနောက်မှာတော့တန်ကာအတွက်သရိုသမီးရွေးကြပေမဲ့ညီမဖြစ်သူကိုအချစ်လွန်အစိုးရင်လွန်နေတဲ့ကယ်လီယန်ကြောင့်ဘသူမှသူ့ကိုရောက်ဖမတော်ရဲကြပဲဖြစ်နေကြပါလို့လေ။တနေ့မှတော့တန်ကာအတွက်သရိုသားရှာတဲ့တရင်ကိုကြားပြီးအမျိုးသမီးနှစ်ဦးရောက်လာကြပါလေ။သူတို့ဟာတစ်ချိန်လုံးကကယ်လီယန်ကိုဆွဲလန်းချစ်ခဲ့ဘူးကြသူတွေဖြစ်ပြီးကယ်လီယန်ကလက်မခံခဲ့တာပါ။အခုချိန်မှာတော့ကယ်လီယန်ကိုမရခဲ့ပေမဲ့အမျိုးလေးတော်ကွင်လေးရနိုင်စေဖို့သူမတို့ရဲ့သားနဲ့ဖြစ်စေမောင်နဲ့ဖြစ်စေတန်ကာနဲ့လက်ထပ်ပေးဖို့အတွက်ကံလန်းပါလေ။ဒါ
ါမဲ့ပထမတစ်ယောက်ကတော့တနာယူပြီးအိမ်မော်မာလေးတွေကိုပဲမျက်လုံးကျွတ်ထွက်မတတ်စိုက်ကြည့်နေတာဖြစ်ပြီးတော့ဒုတိယတစ်ယောက်ကလည်းဘာကုန်းမှစိတ်ဝင်စားပဲ24နာရီတခခုကိုအမြဲတမ်းစားနေတတ်တဲ့အဆက်ပုတ်ဖြစ်နေတာပါ။ဒါကြောင့်ကယ်လီယန်လည်းသဘောမတူခဲ့ပေမဲ့ယတိပြတ်ကြီးညင်းလွန်လိုက်ဖို့ကိုလည်းအားနာနေပဲပါသေးတယ်။တကယ်မှာတော့သူတို့ရွာမှာနှစ်စဉ်ပွဲတစ်ခုကိုကျင်းပနေခဲ့ပြီးကယ်လီယန်နဲ့သူ့တပည့်တို့လည်းပွဲတော်ထဲမှာအတူတူပျော်နေကြပါတယ်။သိမကြခင်မှာပဲဒူလိုင်ကသူ့တပည့်တွေနဲ့ရောက်လာပြီးယက်စကန်ကကိစ္စအတွက်လက်စားပြန်ချေဖို့ကြိုးစားပါတယ်။ဒါမဲ့လေကယ်လီယန်ကိုဘာမှမလုပ်နိုင်ခဲ့ပါဘူး။ဒူလိုင်ရဲ့တပည့်တွေကိုချွေးတောင်မဆိုးပဲတတရရလေးနဲ့ပဲအနိုင်ယူလိုက်နိုင်တာပါ။အခဲမကြီးတဲ့ဒူလိုင်ကကိုယ်တိုင်ဝင်လာပေမဲ့ကယ်လီယန်ကပဲစိတ်ကြိုက်ပါးတွေရိုက်ပစ်နေပါလေ။ဒါမဲ့သူတစ်ခုခုကိုမြင်လိုက်ပြီးတော့ဒူလိုင်ထိုးတာကိုပဲခံနေလိုက်ပါလေ။ခဏကြာမှတော့ဒူလိုင်ကိုပြန်တိုက်ခိုက်ပြန်ပြီးသိမကြခင်မှာတမင်အထိုးခံနေပြန်ပါလေ။ဒါကိုသတိထားမိသွားတဲ့ဒူလိုင်ကမေးတဲ့အခါမှာတော့ကယ်လီယန်ကမင်းကလူယုံမှာတယောက်ဆိုပေမဲ့မင်းမိသားစုအတွက်တော့သူရဲကောင်းတူပဲလို့သူပြောခဲ့တာပါ။သူကဒူလိုင်ထိုးချိတ်ခံနေရတာကိုဒူလိုင်ရဲ့မိသားစုကိုမမြင်စေချင်တာပါ။အရင်နောက်မှာတော့ကယ်လီယန်ကရွာရဲ့တလေတိုင်းသူ့ရဲ့ကြောပြင်မှာတန်ချိတ်နဲ့ထိုးပေါက်ပြီးလဲကြီးကိုဆွဲပြကာသူညီမတို့ရဲ့ဘုရားသခင်စီမှာတောင်းစုပြုมาဖြစ်ပါတယ်။ဒါဟာသူလူပြပေါင်းအွယ်ကလေးကဒီလိုနှစ်ဆင်ဆူတောင်းပေးခဲ့တာဖြစ်ပြီးတော့အခုချိန်ထိလည်းမပြတ်မကွက်လုပ်နေသေးပါပဲ။ဒီချိန်မှာတော့ကယ်လီယန်ကသူညီမတို့အတွက်သရိုသားကိုဆူတောင်းပေးခဲ့ပြီးသူ့ထက်ပိုကောင်းတဲ့သူ၊သူ့ထက်ပိုချမ်းသာတဲ့သူ၊သူ့ထက်တန်ကားပေါ်ကိုပိုချစ်နိုင်တဲ့သူနဲ့တွေ့ရဖို့အတွက်ဆူတောင်းလိုက်တာပါ။တပတ်ကမျိုးသမီးနှစ်ဦးကလည်းကယ်လီယန်ညီမပေါ်ထားတဲ့မေတ္တာတရားကိုသိမြင်လိုက်ပြီးသူတို့ခေါ်ထားတဲ့သူတို့သားတွေကအရေးချင်းမပြည့်မီကြတာကြောင့်နောက်တနေ့မနက်မှာပဲငြိမ်းချမ်းစွာနဲ့မေတ္တာမပြတ်ပြန်လည်ဆုတ်ခွာသွားကြပါလေ။အရင်နောက်မှာဒူလိုင်ဟာကယ်လီယန်ရဲ့အိမ်ထိရောက်လာခဲ့ပြီးသူ့မိသားစုရှေ့မှာဂုံတိတ်ခါကိုကာကွယ်ပေးခဲ့တာအတွက်ဂျေဇုတင်စကားပြောခဲ့တယ်လို့မုံမြတ်တဲ့စိတ်ထားကိုလည်းလေးစားတယ်လို့ဆိုလိုက်ပါလေ။သူကအရင်ကကယ်လီယန်ကိုကြောက်စိတ်နဲ့ယိုသေးခဲ့တာဖြစ်ပေမဲ့အခုချိန်မှာတော့ချစ်ခင်တဲ့စိတ်နဲ့လေးစားမိသွားတာလို့ပြောလိုက်ပါလေ။ပြီးတော့အခုရောက်လာတာဟာတောင်းမန်မှုကိစ္စတစ်ခုတည်းအတွက်မဟုတ်ခဲ့ပဲသူ့ရဲ့ညီဖြစ်သူကိုလည်းသရိုသားဖြစ်နေလာရောက်ကမ်းလှမ်းတာပါလို့ပြောလိုက်ပါတယ်။ကယ်လီယန်ကလည်းဒူလိုင်ရဲ့စိတ်ရင်းသဘောအမှန်နဲ့ပြောနေတာကိုခံစားမိတာကြောင့်သူညီမဖြစ်သူကိုဒူလိုင်ရဲ့ညီနဲ့လက်ထပ်ပေးဖို့သဘောတူလိုက်ပါတယ်။အရင်နောက်မှာတော့မင်္ဂလာပွဲကိုချင်းချင်းတဲကျင်းပခဲ့ကြပြီးလူလူကြီးကလည်းစီကားတိုက်မြိုက်စွာနဲ့လာရောက်ခဲ့ကြပါတယ်။အားလုံးကလည်းပျော်ရွှင်စွာရှိနေကြပြီးတော့အပျော်နေဆုံးသောသူကတော့ကယ်လီယန်ပါပဲ။ဒါမဲ့မထင်မထားတဲ့အဖြစ်အပျက်တစ်ခုဖြစ်ပေါ်လာခဲ့ပါတယ်။အဲ့ဒါကတော့သရိုသမီးတန်ကပျောက်ဆုံးသွားတာပါပဲ။တိမ်လုံးနေရာနဲ့ရှာဖွေခဲ့ပေမဲ့မတွေ့ခဲ့တာကြောင့်ကယ်လီယန်ဟာတပည့်တွေကိုရွာနှံလိုက်ရှာကြဖို့အတွက်ဆေလွတ်လိုက်ပါလေ။ဒါမဲ့သူတို့သားနဲ့မင်္ဂလာပွဲတက်ရောက်လာတဲ့ပရိသတ်တွေတီသွားခဲ့ရင်မျက်နှာပြတ်မှဆူရတာကြောင့်တိတ်တဆိတ်ရှာဖွေဖို့အတွက်မှားထားပါလေ။အဲဒီချိန်မှာသူတို့သားဘက်ကလည်းအခမ်းအနားနဲ့စတင်ပြီးတော့ထွက်လာခဲ့ပြီဖြစ်တာကြောင့်တန်ကားကိုအမြန်ဆုံးတွေ့အောင်ရှာကြပါလေ။ဒါမဲ့လည်းဘလို့ပဲရှာခဲ့ပေမဲ့ရှာမတွေ့ကြပဲနောက်ဆုံးမှာသူတို့သားဘက်ကပါမင်္ဂလာပွဲကိုရောက်လာခဲ့ကြပါပြီ။ကယ်လီယန်တပည့်တို့ကဒူလိုင်ကိုတိုင်တန်ကားကိုဖမ်းခေါ်သွားတယ်လို့ထင်မှတ်ပြီးပြဿနာဝင်လို့ပေမဲ့ကယ်လီယန်ကပဲမင်္ဂလာပွဲကနေရိုက်ပွဲမဖြစ်ရအောင်ဝင်တားခဲ့ရပါတယ်။အဲဒီချိန်မှာပဲသူ့တပည့်တို့ရောက်လာခဲ့ပြီးတော့တန်ကားကိုတွေ့ပြီးဆိုတဲ့သတင်းကိုကြားလိုက်ရပါတယ်။သူလဲဝမ်းပန်းတသာနဲ့ပြန်ခေါ်လာဖို့ပြောလိုက်ပေမဲ့တန်ကားကပြန်မလိုက်ဘူးဆိုတာကိုသိလိုက်ရပါတယ်။အမှန်တော့တန်ကားဟာသူ့ရဲ့ချစ်သူနဲ့အတူထွက်ပြေးသွားတာဖြစ်ပြီးဒီလိုရဟာမျိုးရုပ်ဂုံတိတ်ခါကိုအလွန်ထိခိုက်စေတဲ့လုပ်ရဖြစ်နေရပါလူကြီးတို့ကမျိုးရုပ်ဂုံတိတ်ခါကိုထိမ့်သိမ့်ဖို့တန်ကာနဲ့သူမရဲ့ချစ်သူကိုပါတခါတည်းတတ်ပြစ်လိုက်ဖို့ပြောပေမဲ့ကယ်လီယန်ကတော့သူညီမကိုတတ်ပြစ်ဖို့ဆိုတာရောင်လို့တော့မတွေးဘူးတဲ့အရာဖြစ်နေတာပါတဖက်ကဒူလိုင်ကလည်းကယ်လီယန်ကိုကိုချင်းစာနားလေစွာနဲ့အခုချိန်မှာတန်ကာပြန်လာခဲ့ပြီမဲ့ဆိုရင်တော့သူတို့ဘက်ကကျေနပ်စွာနဲ့လက်ထပ်ယူမယ်လို့ပြောပါတယ်ဒါမဲ့သူကတော့ညီမဖြစ်သူရဲ့စိတ်ချမ်းသာမှုအတွက်တန်ကာကိုချစ်သူနဲ့အတူပြေးဖို့လှုပ်ပေးဖို့အတွက်ဆုံးဖြတ်လိုက်ပါတယ်ဒီဆုံးဖြတ်ချက်ဟာသူတို့ရဲ့မျိုးရုပ်ဂုံတိတ်ခါနဲ့လဲလိုက်ရတာဖြစ်ပြီးသူဟာဒူလိုင်ရဲ့ခြေကိုကင်ပြီးတော့တောင်းပန်စကားပြောခဲ့ပါလေ။ဒူလိုင်ကလည်းအကိုတယောက်ရဲ့ကြီးမားတဲ့မေတ္တာတရားကိုမြင်လိုက်ရတာကြောင့်ကြည်ပြူစွာနဲ့ပဲခွင့်လွှတ်လိုက်ရပါလေ။အရင်နေ့ကဆောက်လို့ကယ်လီယန်ဟာနေ့စဉ်အထီးကျန်စွာနဲ့သူညမကိုပဲသတိတရားရှိနေခဲ့ရတာပါ။အချိန်ကာလတွေကြာမြင့်စွာကုန်လွန်လာခဲ့သည့်တိုင်သူ့ကိုခွဲခွာသွားတဲ့ညမလေးကိုမမေ့ပြောင်းနိုင်ခဲ့ပါဘူး။တစ်ချိန်မှာတော့သူ့ရဲ့အဖွားဖြစ်သူကတန်ခါအကြောင်းကိုဝန်ခံစကားပြောလာပါလေ။တန်ခါကောလိပ်တက်စင်ကချစ်သူတူရှိခဲ့ပြီးသူမအတွက်ကယ်လီယန်သရိုသားရွေးပေးစဉ်ကအကိုရဲ့ကြီးမားတဲ့ဂျေဇုတရားကိုဆက်ဖို့အတွက်ချစ်သူကိုမေ့ပြစ်ပြီးတော့လက်ခံပေးခဲ့တာပါ။ဒါမဲ့မင်္ဂလာပွဲကျင်းပကန်ဒီမှာတန်ကာရဲ့ချစ်သူရောက်လာခဲ့ပြီးသူ့ကိုသူပါတတ်သိဖို့ကြိုးစားခဲ့တာကြောင့်တန်ကာလည်းချစ်သူပေါ်မှာမရက်ဆက်နိုင်တော့ပဲအဖွားကတဆင့်ကယ်လီယန်ကိုမင်္ဂလာပွဲဖြတ်သိမ်းဖို့ကိစ္စကိုပြောခိုင်းစီပါလေ။ဒါမဲ့အဖွားဖြစ်သူကလည်းညီမရဲ့မင်္ဂလာပွဲအတွက်ကယ်လီယန်အပျော်ကြီးပျော်နေတာကိုမြင်ပြီးတော့ပြောမထွက်တော့ပြန်ပါဘူး။ဒါကြောင့်ပြန်လာပြီးတော့ကယ်လီယန်မင်္ဂလာပွဲကိုဖြတ်သိမ်းဖို့သဘောမတူဘူးဆိုပြီးတန်ကာကိုလိန်ပြောလိုက်တာပါ။တန်ကာမင်္ဂလာပွဲကနေမထွက်ပြေးတော့ဘူးလို့လေအဖွားကထင်ခဲ့တာပါဆိုပြီးတော့ပြောကငိုနေခဲ့ပါလေ။က
ကယ်လီယန်ကလည်းညီမအတွက်ဆိုရင်ဒီမင်္ဂလာပွဲဖျက်ဖို့လောက်တာမကပဲသူ့အသက်ကိုယူမယ်ဆိုရင်တော့လှုပ်ပေးဖို့ဝင်မလေးပါဘူးဆိုပြီးတော့ပြန်ပြောခဲ့ပါတော့တယ်။အမှန်တရားကိုတည်သွားပြီးတဲ့နောက်ကယ်လီယန်ကညီမဖြစ်သူနဲ့နားလည်မှုယူခြင်းနဲ့အတွက်ပထမပိုင်းကိုဆက်သွယ်ပြီးတော့တန်ခါရှိတဲ့နေရာကိုကူညီစုံစမ်းပေးဖို့ပြောပါတယ်။နောက်ဆုံးမှာတော့ကန်ကသားမျိုးမှာနေတယ်လို့သတင်းရကြပြီးလိုက်သွားကြတဲ့ခါမှာတော့အိမ်သိမ်းခံရပြီးပြောင်းရွှေ့သွားတယ်ဆိုတာသိလိုက်ကြပါတယ်။ပြီးတော့တန်ခါအခုဆိုရင်အလွန်ဆင်းရဲနွမ်းပါစွာနဲ့ရုန်းကန်နေရပြီးအကျွေးတွေလည်းပတ်လေဝိုင်းနေတယ်လို့ပါသတင်းရခဲ့တာပါနောက်ဆုံးမှာသူညီမကိုတွေ့ခဲ့ပြီးတန်ခါကတော့သူ့အကိုစီကိုလုံးဝပြန်မသွားတော့ပဲဒီဒုက္ခတွင်းထဲမှာပဲနေတော့မှာဖြစ်ပြီးတော့ဒါဟာအကိုဖြစ်သူကိုအရှက်ကွဲဖြစ်အောင်လှုပ်ခဲမိတဲ့ပြစ်ဒဏ်လိုပဲမှတ်ယူမယ်ဆိုပြီးပြောနေတာကိုကြားလိုက်ရပါတယ်သူ့ကိုယ်သာသူမကိုဒီလိုနေထားမျိုးနဲ့တွေ့ခဲ့ရရင်ဝမ်းနဲ့မဆုံးဖြစ်နေလိမ့်မှာဖြစ်တာကြောင့်သူမတည်တဲ့အထိအကိုကိုမျက်ရည်ဒဇက်လေးတောင်ထပ်မကျစေရတော့ဘူးလို့လည်းပြောနေခဲ့တာပါကယ်လီယန်လည်းညီမဖြစ်သူရဲ့ဒုက္ခကြီးမားပုံနဲ့သူ့ပေါ်ချစ်ရှာတဲ့ညီမဖြစ်သူရဲ့စိတ်ထားပေါ်ဝမ်းနဲ့ဝမ်းသာဖြစ်ခဲ့ရပါတယ်။အဲဒီနောက်မှာတန်ကာဟာကလပ်တစ်ခုရဲ့ပိုင်ရှင်စီကိုသွားပြီးသူမရဲ့အကျွေးတွေကိုရက်ရွှေဆိုင်ပေးဖို့ပြောနေတာကိုလည်းတွေ့ရပါတယ်။ကယ်လီယန်လည်းနောက်ကနေတိတ်ဆိတ်လိုက်ကြည့်နေခဲ့ပြီးတော့အဆိုပါလူတစုကတန်ကာကိုအော်ဟစ်ငေါင်ငန်းပြီးထီကပားကြီးကပားလှုပ်တာစတာတွေကိုမြင်နေရပြီးတော့ကယ်လီယန်ကစိတ်မထိန်နိုင်တော့တဲ့အထိဖြစ်လာခဲ့ပြီးမကြခင်မှာတန်ကာထွက်သွားပြီးသူမရဲ့လက်ဝတ်လက်စားတွေကိုရောင်းပစ်လိုက်ကာအကျွေးဆက်ဖို့ဆုံးဖြတ်လိုက်ပါတယ်။တန်ကာထွက်သွားလိုက်တာနဲ့တပြိုင်နက်ကယ်လီယန်ဟာသူ့ရဲ့ဒေါသတွေကိုမိုင်းကုံဖွင့်ထုတ်လိုက်ပြီးတော့အဆိုပါလူမိုက်တုပ်ကိုအညာတာမရှိဝင်ကျမ်းပါတော့တယ်။ညီမဖြစ်သူကိုထီကွားယူပါလို့တဲ့ကောင်ကိုတော့အထူးစပယ်ရှယ်ကိုတိတ်ပြတာပါ။ညီမကိုချစ်တဲ့စိတ်နဲ့မိစ္ဆာတကောင်လိုဝင်ကျမ်းခဲ့ပြီးလူမိုက်တွေအားလုံးအလူလဲခံရပြီးတော့မှောက်ကုန်ကြပါလေ။တိတ်မကြခင်မှာတန်ကာပြန်ရောက်လာပြီးတော့အကျွေးတွေဆက်တဲ့အခါမှာတော့သူတို့တွေလက်မခံရဲကြတော့ပါဘူး။တန်ကာကလည်းအဆိုပါလူတိုက်ဒီလောက်ကွဲပြဲနေတာကိုမြင်ပြီးတော့အကိုဖြစ်သူကိုအမှတ်ရမိတာကြောင့်အနီရာပတ်ဝန်းကျင်ကိုလိုက်ရှာဖွေခဲ့ပေမဲ့မတွေ့ခဲ့ပါဘူး။အဲဒီနောက်မှာလဲကယ်လီယန်ကတန်ခါရဲ့အနောက်ကိုတိတ်ဆိတ်လိုက်သွားခဲ့ပြီးတော့သူညီမဟာဟောင်းနှွမ်းနေတဲ့အခန်းချင်းလေးထဲမှာတကိုယ်တည်းချိုးတဲ့စွာနေနေရတာကိုမြင်လိုက်ရပြန်ပါလေ။ညီမဖြစ်သူရဲ့အဖြစ်ကိုမြင်ပြီးတော့မျက်ရည်မစိမ်းနိုင်အောင်ခံစားခဲ့ရကနောက်ရက်မှာတော့တန်ခါမသိအောင်ကူညီဖို့အတွက်စစီစဉ်ပါတော့တယ်။အိမ်ပိုင်ရှင်ကမနက်အစောကြီးတန်ခါစီကိုရောက်လာခဲ့ပြီးအချိုးချောင်းမပြောဘဲတန်ခါကိုမောင်းထုတ်လိုက်ပြီးတော့တပတ်အိမ်ကြီးမှာအမျိုးသမီးတစ်ယောက်ကအခန်းပေါ်ရှာနေတယ်လို့ဆိုကပို့ပေးလိုက်ပါလေ။သူမနဲ့တွေ့လိုက်ရတာကပထမပိုင်းပဲဖြစ်ပြီးကယ်လီယန်လည်းအိမ်ကောင်းတဲ့အစားတောက်ကောင်းတွေပြင်ပထမပိုင်းမှာရှိနေတာကြောင့်ညီမတို့အနေငယ်စိတ်အေးရသလိုတန်ကာမှလည်းအရင်လိုမဟုတ်ဘဲနဲ့ရွှင်ရွှင်ပြပြဖြစ်လာတာကိုမြင်ရပါတယ်။ဒါပေမဲ့အဲ့ဒီချိန်မှာပဲဗရင်းပေါက်ကနေတဆင့်လူတအူးကိုသူမမြင်လိုက်ပြီးကြောက်လန့်တကြားဖြစ်သွားပါတယ်။အဲ့ဒီလူကတန်ကာကိုကူညီခဲ့ဘူးသူတိုင်းလိုက်တက်နေခဲ့လို့ပါပဲ။အဲ့ဒီချိန်မှာပထမပိုင်းကဈေးဆိုင်တစ်ခုကပြန်လာခဲ့ပြီးလူစိုးတစ်တိုက်ကသူမကိုရန်ပြုတ်ဖို့စောင့်နေတာကိုမြင်တာကြောင့်အမြန်ထွက်ပြေးရပါတယ်။ဒါမဲ့အမှန်တော့ဒါဟာကယ်လီယန်စင်ထားတဲ့ဂွင်ဖြစ်နေတာပါ။သူကလူစိုးတွေထွက်လာအောင်တမင်မြားထုတ်လိုက်တာဖြစ်ပြီးသူ့စီရောက်လာတဲ့ကကောင်းကောင်းကြီးရိုက်နှက်ကနောက်ွယ်မှာဘသူရှိနေတယ်လဲဆိုတာကိုစစ်ဆေးမေးမြန်းပါတော့လေ။တချိန်ကတန်ကာဟာသူ့ရဲ့ချစ်သူနဲ့လိုက်လာပြီးနောက်ပိုင်းသူတို့လက်ထပ်ပွဲကိုကျင်းပခဲ့ကြပြီးတော့အားလုံးကလည်းတန်ကာကိုဂယူးတဆိုင်နဲ့ချစ်ခင်ကြပါတယ်။သူမရဲ့အိမ်တော်ကြီးကလည်းတာယာနေခဲ့ပြီးတော့တိတ်မကြခင်မှာကုမ္ပဏီကပါယာဒူးတိုးပေးခဲ့ပြီးခင်မွန်းဖြစ်သူနဲ့တူကြီးကြပ်တာဝန်ကိုယူခဲ့ရတာပါ။သူတို့ရဲ့လုပ်ငန်းကြီးဟာတိုးတက်အောင်မြင်လာပြီးတဲ့နောက်ပိုင်းမှာဒူးစရိုက်လုပ်ငန်းတွေနဲ့ကြီးပွားလာသူဖြစ်တဲ့မာနော့ကသူတို့ကိုမျက်စိစပွင့်မွေးစူးလာပါတယ်။မာနော့ဟာသူ့ရဲ့ငွေတွေကိုခွာချဖို့အတွက်ကုမ္ပဏီတကာပတ်ကရှယ်ယာတွေလိုက်ပြီးတော့ဝယ်ယူတတ်သူပါ။ဒီလိုဝယ်တဲ့ခါမှလည်းအနူနီးနဲ့မရရဲ့အကျန်းနီးနဲ့ရအောင်ဝယ်တတ်တာပါ။ဒီလိုနဲ့တနေ့မှတော့မာနော့ဟာတန်ကာရဲ့ကုမ္ပဏီကိုရောက်ချလာခဲ့ပြီးတန်ကာရဲ့ခင်မုန်းကတော့လုံးဝရောင်းမပေးနိုင်ဘူးလို့ညင်းလိုက်ပါတယ်။မာနော့ကဆက်ပြီးတော့ချင်းကြောက်စကားတွေပြောနေတဲ့ပြင်တန်ကာကိုပါနှိမ်ချတဲ့စကားလုံးတွေနဲ့ထိပါလာတာကြောင့်သူမလည်းတီးမခံနိုင်ပဲပါရိုက်ဖို့ချိန်ရွယ်ပြီးနာနာကြီးကြီးနဲ့ပြန်ပြောပစ်ခဲ့ပါလေ။အဲဒီခါမှာတော့မာနုက24နာရီအတွင်းမှာဒီကုမ္ပဏီကိုရအောင်ယူပြမယ်ဆိုပြီးတော့ထွက်သွားပါလေ။သိမကြခင်မှာပဲအလုံယုံကြီးမှမီးလောင်မှုဖြစ်ပွားခဲ့ပြီးတော့အချင်းပြက်ရဲတွေရောက်လာကကုမ္ပဏီကြီးကပိတ်သိမ်းပစ်ဖို့အမိန့်ပေးပါတော့တယ်။လုပ်ငန်းလိုင်စင်နဲ့အကြောင်းပြချက်မရှိပဲရုပ်သိမ်းခံလိုက်ရပြီးဒီအချိန်နေရောက်တဲ့အထိတန်ကာတို့ဟာသူတို့ကုမ္ပဏီကိုရောင်းဖို့စိတ်မကူးကြသေးပါဘူး။ဒီခါမှာမာနုကတန်ကာရဲ့ခင်မုန်းဟာလူတစ်ယောက်ကိုကားနဲ့တိုက်တက်တယ်ဆိုပြီးအကွက်ဆင်လိုက်တာကြောင့်ရဲစခန်းကိုရောက်သွားပါလေ။အဲဒီနောက်မှာတန်ကာရဲ့ခင်မုန်းကိုရဲတွေကဝိုင်းနှိပ်ဆက်ကြပြီးတန်ကာတယောက်အကြီးကျယ်ပူဆွေးတော့ကရောက်နေရပါလေ။သူမကတညာလုံးရဲစခန်းရှိမှထိုင်ဆောင်နေခဲ့ပြီးတော့မနက်လေးနဲ့ခါမှာတော့သူ့ယောက်ျားကိုတေလူမျိုးပါအခြေအနေနဲ့စေယုံတင်လိုက်ရတယ်ဆိုတာကိုသိလိုက်ရပြန်ပါလေ။စေယုံကိုအမော်တော်ကပြေးသွားရပြန်ပြီးစုံစမ်းပြန်တဲ့အခါမှာဒံယာကပြင်းထန်လွန်းလာကြောင်းနောက်စေယုံတစ်ခုကိုပို့ထားတယ်ဆိုတာကိုသိလိုက်ရပါလေ။သူမမောပန်းစွာခက်ခဲစွာနဲ့ယောက်ျားမျက်နှာမြင်ရဖို့ရေးအစင်းစင်လိုက်သွားနေခဲ့ပြီးတော့နောက်ဆုံးမှတိလိုက်ရတာကသူမရဲ့ခင်မုန်းဟာတိဆုံသွားခဲ့ပြီဆိုတာပါပဲတန်ကာဟာကြေကွဲတဲ့နှလုံးသားနဲ့မျက်ရည်တွေတွေးတွေတောင်ပါလာမတက်ငိုကြွေးနေရပါပဲ
ယောက်ျားဖြစ်သူရဲ့အလောင်းကိုမြင်ရဖို့ရေးပြေးရရှာပြန်ပါလေ။သူမရောက်သွားတဲ့အခါမှာလဲအလောင်းမရှိတော့ဘူးလို့ပြောလွှတ်ပြန်တာကြောင့်နေရာနဲ့လိုက်ရှာနေရပါလေ။သိမ်းမကြခင်မှာပဲမာနွတ်ရဲ့တပည့်တူးရောက်လာခဲ့ပြီးကုမ္ပဏီကိုရောင်းပေးရင်တန်ခါရဲ့ယောက်ျားကိုအသက်ရှင်လျက်တွေ့ရမယ်လို့ပြောလိုက်ပါလေ။အမှန်တော့သူ့ကိုစောက်တရမရပဲပူပင်တော့ကရောက်အောင်မာနွတ်ကတမင်ဒုက္ခပေးတာပါ။တန်ခါလဲစာချုပ်မှာလက်မှတ်ထိုးပေးပြီးမာနွတ်ကိုကြော်ပြီးတော့သူမယောက်ျားကိုလှုပ်ပေးဖို့တောင်းပန်ရပါလေ။ဒါမဲ့မာနွတ်ကဂရိဖြတ်ပြီးတော့သူမယောက်ျားကိုဆက်ဖမ်းထားတာကြောင့်တန်ခါဟာသူမကိုယ်တိုင်ပဲခင်မုန်းတယ်ကိုလွတ်မြောက်အောင်လုပ်ဖို့ကြိုးပမ်းရပါတော့တယ်။သူမဟာလူစိတ်ရှိတဲ့ရဲအချို့ရဲ့အကူအညီကိုရယူခဲ့ပြီးမတရားအတိုးယူတဲ့လူမိုက်အဖွဲ့စီကငွေတွေချီးယူပြီးတော့တရားရုံးမှာတရားရင်ဆိုင်မှုရှေ့နေငှားပါလေ။ဒါမဲ့တန်ကာကိုကူညီတဲ့သူတိုင်းကိုမာနုရဲ့တပည့်တွေကအကုန်လိုက်တက်ပစ်တာကြောင့်သူမဘဝအခုလိုမျိုးအယူမီးဝိုင်းဖြစ်နေရတာပါပဲ။ကယ်လီယန်ဟာအကြောင်းစုံကိုတိလိုက်ရပြီးတဲ့နောက်မှာတော့မာနုရဲ့တပည့်အလောင်းတွေကိုမြို့လယ်မှာချိတ်ဆွဲထားလိုက်ပါလေ။အဲဒီနောက်မာနုစီဆက်တွေ့လိုက်ပြီးစစ်ချိန်ညာလိုက်ကမာနုရဲ့ရှေ့မှာတဲ့ကုန်တင်ကားပေါင်းရာချီကိုဖောက်ခွဲပလိုက်ပါလေ။မာနုလိုထိတ်တန်းစီဝါရီသမားတယောက်ကိုအခုလိုအကြီးအကျယ်ဝင်ရောက်တိုက်ခိုက်ဝင်သူဟာဘလူများလဲဆိုပြီးတော့ဒီသတင်းကလည်းတမျိုးလုံးကိုကြော်နေပါလေ။အရင်နောက်မှာတော့မာနုရဲ့စီးပွားဘက်တွေကသူတို့ရဲ့လုပ်ငန်းတွေပေါ်စိုးရိမ်မှုတွေမြင့်တက်လာကြပါလေ။အဲဒီလူတွေအစားပိုင်းမှာတော့မာနုလိုလူကိုဘသူကမှတုရှင်ပြိုင်မှုမဝင်ရဲကြဘူးလို့ထင်မှတ်ပြီးသူတို့ရဲ့ငွေတွေကိုရင်းနှီးမြှုပ်နှံထားခဲ့ကြတာပါ။အခုလိုကိစ္စကြီးဖြစ်လာတဲ့အခါမှာတော့မာနုကိုတရားခံအမြန်ရှာပြီးတော့ရှင်းပြဖို့အတွက်ဝိုင်းဝန်းဖိအားပေးကြပါတော့တယ်။တဖက်မှာတော့ပထမပိုင်းဟာတန်ကာရဲ့အမှုကိုကူညီဖို့အတွက်စတင်ပြင်ဆင်နေပြီးတန်ကာကတော့အရင်တုန်းကသူ့မကိုကူညီဘူးသူတွေလိုအသက်ခံရမှာကိုစိုးရိမ်တာကြောင့်တားနေခဲ့ပါလေ။ဒါမဲ့ပထမပိုင်းကလုံးဝအရှုံးမပေးဖို့နဲ့အားလုံးကိုအနိုင်ရအောင်တားယူဖို့တတ်တိမွေးပေးလိုက်နိုင်တာကြောင့်တန်ကာလည်းအမှုကိုဆက်လိုက်ဖို့သဘောတူလိုက်ပါလေ။ဒါမဲ့ပထမပိုင်းရဲ့စကလုံးတွေကသူ့မရဲ့အကူအားပေးနေကြစကားတွေနဲ့တူညီနေတာကြောင့်အကူဖြစ်သူကိုအမှတ်ရမိသွားပါလေ။ပြီးတော့သူ့မရဲ့အကူများတနေရာကစောင့်ကြည့်နေမလားဆိုပြီးတော့လိုက်လံရှာဖွေနေခဲ့စင်မှာသိမ့်မကြခင်မှာပဲသူမမေ့လဲကြသွားပါတော့တယ်ဆီယံဝင်ရဲ့ဆေးဆေးချက်ရတန်ကားစီမှာကိုဝင်ရှိနေပြီဖြစ်ပြီးဒီသတင်းကိုကြားတဲ့ကယ်လီယန်ကတော့သတင်းကောင်းဆိုပြီးဝမ်းသာလုံးစိုးနေခဲ့ပါတယ်တန်ကားမှာတော့သူ့ကိုပြောထားမှုနဲ့ညမသာကလေးရှိလာရင်အဲ့ဒီကလေးကိုပို့ချစ်မယ်ဆိုတဲ့စကားကိုအမှတ်ရပြီးဝမ်းနဲ့ဝမ်းသာဖြစ်နေခဲ့ပါတယ်တဖက်မှာတော့မာနုဟာအထိမ်းမဲ့ပွဲတစ်ခုကျင်းပနေခဲ့ပြီးတော့သူ့ပွဲကိုရောက်လာတဲ့အခါမှာသူ့ရဲ့အကိုဖြစ်သူဦးတေးကိုတွေ့လိုက်ရတာကြောင့်မကြေမနက်စိတ်တွေဖြစ်ပေါ်လာရပါတယ်ဦးတေးကမာနုထက်ကိုဩသာအရှိန်ဝါပုံမကြီးမပြီးအညာတာကင်းမဲ့တဲ့ရက်ဆက်ကြမ်းကြုတ်သူကြီးတယောက်ပါသူ့ရဲ့အဖေဟာမယံငယ်ထားပြီးတော့မိဘဖြစ်သူကိုစိတ်ဆင်းရဲစေတယ်ဆိုပြီးဖခင်ကိုသူ့ကိုယ်တိုင်တတ်ခဲ့တာပါအဲ့ဒီမယံငယ်ဆိုသူကတော့မာနုရဲ့အမေပါပဲအဲ့ဒီချိန်ကမာနုရဲ့အမေကိုပါဦးတေးကတတ်ပစ်ခဲ့တာဖြစ်ပြီးမာနုကိုတော့သူ့ရဲ့မိခင်ကအတန်တန်တောင်းဆိုတာကြောင့်အသက်ချမ်းသာပေးထားခဲ့တာပါအဲ့ဒီနောက်မှာတော့မာနုဟာကယ်လီယန်ကိုတစ်မျိုးလုံးပတ်ရှာနေခဲ့ပေမဲ့အရေးအယံတော့မတွေ့ရပါဘူးသူကကယ်လီယန်ဟာအခုမှကြောက်စိတ်ဝင်ပြီးတော့ထွက်ပြေးသွားခဲ့ပြီလားလို့တောင်တွေးမိနေတာပါ။သူကကယ်လီယန်ကိုလိုက်နေတယ်လို့ထင်နေပေမဲ့တကယ်တမ်းကသူ့နောက်ကိုကယ်လီယန်ကပြန်လိုက်နေခဲ့တာပါ။မကြခင်မှာပဲမာနုရဲ့ကားပေါ်ကိုဓာတ်ဆီတွေလောင်းချခံလိုက်ရပြီးကယ်လီယန်ကိုယ်တိုင်ဝင်သွားကခက်မိုက်မိုက်စတိုင်နဲ့မီးရှို့ပလိုက်ပါလေ။မာနုလည်းအသက်မသေးစေဖို့ထိခိုက်အနာတရအဖြစ်ခံပြီးမီးပုံတွေကအသေးအံယုံထွက်ခဲ့ရပါလေ။မာနုစေကူသားမှုခံယူနေစမှာသူ့ရဲ့နောက်လိုက်တွေကအချိန်တိုင်းရေးထားတဲ့စာရွက်တွေ့ရစီလက်ခံရရှိခဲ့ပါလေ။အဲ့ဒီချိန်တိုင်းတွေဟာမာနုကိုကိုယ်တိုင်မတက်ရင်သူ့တပည့်တွေအသက်ခံရမယ့်အချိန်ပဲဖြစ်ပြီးတော့အခုချိန်မှာတော့ပထမဆုံးတယောက်ကိုကယ်လီယန်ကလိုက်ဖမ်းပြီးတော့တိုက်ပေါ်ကနေဇောက်ထိုးဆွဲချထားပြီးတတ်မှတ်တဲ့အချိန်အတိအကျမှာတတ်ပစ်လိုက်တာကိုအားလုံးလည်းမြင်လိုက်ကြပါတယ်။နောက်လဲကြတဲ့သူကလည်းအမြန်ထွက်ပြေးပြီးပုန်းနေဖို့ကြိုးစားနေတဲ့အချိန်မှာပဲစာရွက်ထဲကအချိန်အတိအကျတိုင်းသိဆုံးသွားခဲ့ပြန်ပါတယ်။ဒီခါမှာတော့မာနုနဲ့သူ့ရဲ့တပည့်တွေအချင်းချင်းယုံကြည်မှုတွေပြက်ပြားကုန်ကြပါပြီ။သူ့တွေတွေကလည်းအသက်ဘေးလွတ်ဖို့မာနုကိုပြန်တက်လာကြတာကြောင့်မာနုကိုလူလက်ကနေကိုထွက်ပြေးနေရပါလေ။ကယ်လီယန်ကလည်းတန်ကာမြင်စီတဲ့အထိမာနုကိုလိုက်ချောက်လှန့်နေခဲ့ပြီးအဲဒီနောက်မှာတော့လူသူရှင်းတဲ့တဏှာကိုခေါ်သွားလိုက်ပါလေ။အဲဒီနောက်တော့တန်ကာကိုဒုက္ခပေးခဲ့တာရင်းနဲ့ထိုက်တန်အောင်ပေပေနေနေကြီးကိုရိုက်နှက်ပစ်လိုက်ပြီးနောက်မှာမာနုအဓမ္မပြုအနိုင်ကျင့်သိမ့်ခဲ့တဲ့ကုမ္ပဏီတွေအားလုံးရဲ့စာချုပ်တစ်ထပ်ကြီးကိုချပေးပြီးအားလုံးကိုပိုင်ရှင်တွေကိုပြန်ပေးအပ်ကြောင်းလက်မှတ်ထိုးစီပါလေ။မာနုဘက်ကလည်းဒီချိန်မှာရွေးစရာမရှိတာကြောင့်အားလုံးကိုပြန်ပေးလိုက်ရပါလေ။မကြခင်ရပိုင်းမှာတော့တန်ကာရဲ့အမှုကနိုင်သွားခဲ့ပြီးသူမယောက်ျားလည်းအပြစ်တွေအလုံးကနေလွတ်မြောက်လာခဲ့ပါတော့တယ်။တန်ကာဒီသတင်းကောင်းကိုကြားတဲ့အခါမှာဝမ်းသာသွားပြီးတော့သူမအကိုစီကိုပြန်ချင်တယ်လို့လည်းပြောလိုက်ပါတယ်။တဖက်ကကယ်လီယန်ကတော့သူ့စီကိုညီမလာလည်းမဲ့သတင်းကိုကြားသိပြီးတော့ပျော်နေခဲ့တာပါ။ဒါမဲ့သိမ့်မကြခင်မှာပဲမာနုတေဆုံးသွားပြီဆိုတဲ့သတင်းကိုရုတ်တံလိုက်ပေါ်မှာမြင်လိုက်ရပါတယ်။ကယ်လီယန်ကမာနုကိုမတက်ခဲ့ပဲသူ့ရဲ့ဘဝကိုနာကျင်မှုကြောက်ရွံ့မှုနဲ့အဆက်တရားတွေကြားမှာရှင်သန်နေဖို့ထားခဲ့ပေမဲ့မာနုကတော့ဒီလိုဘွားမှာအသက်မရှင်ကျင်တော့ဘဲနဲ့ဦးရေးစီကိုသွားခဲ့ပြီးသူ့အတွက်လက်စားချေပေးဖို့တောင်းဆိုကသူ့ကိုယ်သူတတ်သိသွားခဲ့တာပါ။
ဒီခါမှာမာနွေရဲ့တက်တီကိုဦးဒေးကလေးစားသွားခဲ့ပြီးတော့ညီအဖြစ်သတ်မှတ်လိုက်ကသူ့ညီအတွက်လက်စားခြေပေးဖို့လဲဆုံးဖြတ်ချက်ချလိုက်ပါတယ်။အဲဒီနောက်မှာတော့မာနွေရဲ့ရန်သူဟာကုမ္ပဏီတွေအားလုံးကိုမူလပိုင်ရှင်ကိုပြန်အပ်ကြောင်းလက်မှတ်ထိုးခိုင်းတဲ့အချက်ကိုထောက်ပြီးတော့အဲဒီလူဟာဒီကုမ္ပဏီပိုင်ရှင်တွေကတယောက်ဖြစ်ရမယ်လို့တွက်ဆလိုက်ပါတယ်။အဲဒီခါမှာကုမ္ပဏီပိုင်ရှင်တိုင်းစီကိုလူလွတ်ပြီးတော့ချင်းချောက်စုံစမ်းစီခဲ့ပြီးနောက်ဆုံးမှာတော့တန်ကာရဲ့အိမ်ကိုရောက်လာကြပါတော့တယ်။ဒါမဲ့တကားကိုဖွင့်ပေးလိုက်တာနဲ့တွေးလိုက်ရတာကကယ်လီယန်မိမ့်မိန်ကြီးထိုင်ဆောင်နေတာကိုပါ။သူကအိမ်နံပါတ်ပြောင်းတက်ထားလိုက်ပြီးတော့ရန်သူတွေသူ့စီရောက်လာပြီးအဆုံးမလာခံစေဖို့ပြင်ဆင်ထားတာပါ။ဦးဒေးရဲ့တပည့်တွေကိုရှင်းပြလိုက်ပြီးတဲ့နောက်မှာသူကိုယ်တိုင်ဦးဒေးစီကိုသွားခဲ့ပြီးလမ်းပေါ်မှာပဲသူတို့ဆုံတွေ့လိုက်ကြကကားချင်းတိုက်ပြီးမိတ်ဆက်လိုက်ကြပါလေ။နှစ်ဦးသားတဲကြီးမဲကြီးကားမောင်းစကေးတွေနဲ့တိုက်ခိုက်နေခဲ့ပြီးတော့ကယ်လီယန်အသာစီးရနေချိန်မှာသူညီမကိုဦးဒေးရဲ့လူတွေကလိုက်ဖမ်းနေတဲ့သတင်းကိုရလိုက်ပြီးညီမကိုကယ်ဖို့လိုက်ရပြန်ပါလေ။တန်ကာနဲ့ပထမပိုင်းတို့ဟာဈေးတစ်ခုတည်းကိုဝင်ရောက်ပြီးတော့ပုံနေခဲ့ကြပြီမဲ့တိတ်မကြခင်မှာပဲသူတို့ကိုလူဆိုးတွေရှာတွေ့သွားခဲ့ပါလေ။တန်ကာကအသေးအံထွက်ပြေးရပြန်ပြီးတိတ်မကြခင်မှာကယ်လီယန်ကအဲ့နေရာကိုရောက်လာခဲ့ပြီးတော့တန်ကာမသိစီပဲအားလုံးကိုမှောက်သိမ့်နိုင်အောင်စူးစမ်းနေပါလေ။ဒါမဲ့ဥဒေးရဲ့သပည့်တွေကများပြားလွန်းနေခဲ့ပြီးတော့တိတ်မကြခင်ဥဒေးပါလိုက်လာကတန်ကာကိုလဲပင်းညှက်တတ်ပါတော့လေ။တန်ကာသေးလူဆဲဆဲမှာပဲကယ်လီယန်နောက်ကနေပေါ်လာပြီးတော့ဥဒေးနဲ့ချကြပါလေ။သူကမယံမနာပဲဦးဒေးကိုထိုးလိုက်ကန်လိုက်လုံနေပြီးဦးဒေးကလည်းအသေးအံကာကွယ်ပြီးတော့အခွင့်ရချိန်မှာပြန်တိုက်ပါလေ။ဒါပေမဲ့နောက်ဆုံးမှာတော့ကယ်လီယန်ခွန်အားကိုမရှင်းနိုင်တော့ပဲအလူးလဲခံရပြီးတော့သွေးကြွေးစင်းကိုပိတ်သိမ်းကာညီဖြစ်သူမာနော့တွားရလန်းကိုညှမ်းသွားရပါတော့လေ။အဲ့ဒီချိန်မှာတန်ကလည်းသတိပြန်ရလာပြီးရန်သူတွေရဲ့လက်ကသူမကိုအမြဲကူညီနေတဲ့သူကိုရိမ့်မိလာသလိုရှိနေရကြောင်းရုပ်ပြက်ဆင်းပြက်အရိုက်နဲ့ခံထားတဲ့ဦးဒေးရဲ့တပည့်တယောက်နာကတ်ပြီးတော့သူ့ကိုဖြစ်သူရဲ့ဓာတ်ပုံကိုပြလိုက်ပါလေ။အဲ့ဒီလူကလည်းပုံကိုမြင်မြင်ချင်းမျက်လုံးမျိုးမျက်စံပြူနဲ့လန့်ဖြန့်သွားတာကြောင့်မကြသေးရင်ကာလာကစပြီးတော့တလျှောက်လုံးသူမနောက်ွယ်ကနေကူညီနေသူဟာသူမရဲ့ချစ်လာစွာသောအကိုအရင်းကြီးပဲဆိုတာကိုသိသွားရပါတော့တယ်။သူမအကိုဖြစ်သူကိုလိုက်ရှာနေပြီးငိုယိုကသူ့ရှိကိုထွက်လာပေးဖို့အတွက်တစားစားလဲပြောနေခဲ့တာပါ။ဒီအခါမှာတော့ကယ်လီယန်လည်းမနေတာတော့ပဲပုံကွယ်ရာကနေထွက်လာခဲ့ကမောင်နှမနှစ်ဦးပွေဖက်လိုက်ကြပါတော့တယ်။တစုံတယောက်ကကိုယ့်ကိုအမှန်တကယ်မေတ္တာစင်းနဲ့ချစ်ခင်စောင့်ရှောက်နေတဲ့ဆိုရင်အဲ့ဒီမေတ္တာတရားကိုပြန်တုံ့ပြန်တဲ့အနေနဲ့ကိုဘွားကိုပျော်ရွှင်စရာကောင်းအောင်ကြိုးစားတိဆောက်တင်ပါလေ။ဘာကြောင့်လဲဆိုတော့မိမိရဲ့ပျော်ရွှင်မှုဟာထိုသူအတွက်လေပိုကြီးမားတဲ့ပျော်ရွှင်မှုဖြစ်နေတာကြောင့်ပါ။ကိုယ့်ရဲ့စိုးရင်တော့ကဟာလေထိုသူရဲ့စိုးရင်တော့ကပဲလို့ဆိုပေမဲ့မပြောဘဲဖုံးကွယ်ထားမိတာကပိုပြီးတောင်ပူပင်တော့ကရောက်စီတတ်ပါလေလို့စကားလက်ဆောင်လေးပိုင်းနဲ့ဒီကနေ့တင်ဆက်မှုကတော့ဓမ္မရင်အဆုံးသတ်ပါပြီခင်ဗျာ။နောက်ထပ်စကားကောင်းများစွာနဲ့အတူတူပြန်လာခဲ့ပါဦးမယ်။အားပေးခဲ့သူများအားလုံးကိုကျေးဇူးအထူးပဲတင်ရှိပါရခင်ဗျာ။ကျွန်တော်အန့်ခင်မူပါ